အားလုံးပဲမင်္ဂလာပါ။အွန်လိုင်းဝိပဿနာအသင်ထဲမှာအကျိုးဆိုပါရစေ။ဥစဉ်ကဥခေမှာတည်တည်ပါ။သင်ထဲမှာစတင်ပြီးတရားဤမူလပိုင်ရှင်အစ်စ်ဖြစ်တော်မူသောသုံးလောကထွတ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှ िख ိုးဥချကတော်ပါ၏အရှင်ဘုရား။ဒီနေ့မှာယောဂီများကိုအာယုံဒွါရကြောင့်စိတ်ဖြစ်လာဖို့စိတ်ရဲ့အကြောင်းကိုပြပေးပါမယ်။ရှင်းပိုင်းသင်ခန်းစာတွေမှာညာတာပริญญาဆိုတာကိုပြောနေပါတယ်။ပညာပရမတ်ခွဲရမယ်။ရုပ်နဲ့နာမ်နဲ့ခွဲရမယ်။အကြောင်းအကျိုးတွေကိုခွဲရမယ်နားလည်ရမယ်။အဲ့တော့အကြောင်းအကျိုးနားလည်ရမယ်ဆိုတဲ့အထက်မှာပြည့်ခဲ့တဲ့သင်ခန်းစာမှာတော့ဒါနာမ်ကအကြောင်းတရားနာမ်ကခိုင်းလို့ရုပ်ကလှုပ်တာအဲ့ဒါကိုရှင်းပြခဲ့ပါတယ်ရက်ချင်းတဲ့စိတ်ကြောင့်ရက်တဲ့ရုပ်လှမ်းချင်းတဲ့စိတ်ကြောင့်လှမ်းတဲ့ရုပ်နာအခိုင်းသမားရုပ်ကအလှုပ်သမားအခုတခါရုပ်ကအကြောင်းပြန်ဖြစ်ပြီးတော့မှစိတ်ကအကျိုးဖြစ်တာကိုရှင်းပါမယ်မျက်စိနဲ့အစင်းနဲ့တိုက်မြင်စိတ်ပေါ်မျက်စိဆိုတာကစကုပ္ပတာရရုပ်တရားအစင်းဆိုတာကရုပ်တရားရုပ်တရားနှစ်ခုတိုက်တဲ့အခါမှာမြင်စိတ်ဆိုတဲ့အကျိုးတရားတစ်ခုပေါ်လာတယ်အကျိုးကအနံတရားအဲ့တော့ရုပ်နှစ်ခုတိုက်တော့အနံပေါ်လာအဲ့ပုံစံမျိုးကိုရှင်းပြပေးပါမယ်ဒါရှိဘက်ကမျက်စိနားနှာခေါင်းရှာကိုယ်စိတ်ဒီဥစ္စာကဒွါရပါယောဂီတို့မှာဒွါရ6ပါးရှိပါတယ်ဒွါရဆိုတာတကားပေါက်စိတ်တွေစေတသိက်တွေဝင်ရထွက်ရဖြစ်တဲ့အတွက်ကြောင့်မလို့အိယတကားပေါက်ကလူတွေဝင်ထွက်တယ်လို့မျိုးစိတ်တွေစေတသိက်တွေဝင်ထွက်ရဖြစ်တဲ့အတွက်ကြောင့်ဒီ6ခုကိုဒွါရလို့ခေါ်ပါတယ်အဲ့ဒွါရမှာအပေါ်ပိုင်း5ခုကအဲ့ဒါရုပ်တရားတွေပါမျက်စိနားနှာခေါင်းရှာကိုယ်ဆိုတာကရုပ်တရားတွေနောက်တစ်ခါဒီဘက်မှာအာယုံဒါရရဲ့အာယုံတွေပါအာယုံ6ပါးအစင်းအတန်အနက်အရသာတွေ့ထိစရာကြံတွေးစရာအဲ့ဒါတွေကအာယုံတွေပါအဲ့အာယုံတည်းမှာပါအာယုံ6ပါးထဲမှာအပေါ်ကအစင်းအတန်အနဲ့အရသာတွေ့ထိစရာဆိုတာအဲ့ဒါကအပေါ်က5ခုကရုပ်တရားပါ။တော်တော်ဆယ်အပေါ်ဟာကိုအနေငယ်ရှင်းပြပေးပါမယ်။အပေါ်ဟာပဲ။ဒီစိတ်ကတော့ဒါဘဝင်စိတ်ကိုကြီးညွှန်းပါတယ်။ကြံတွေးစရာထဲမှာတော့အာယုံတွေကအများကြီးပဲပါနိုင်ပါတယ်။အဲ့တော့ရုပ်တွေရောနာမ်တွေရောအစုံဖြစ်နိုင်တယ်။တော်တော်ဆယ်အပေါ်ဟာကိုယဉ်ကြည့်ပါမယ်။မျက်စိနဲ့အစင်းနဲ့တိုက်ရင်မြင်စိတ်ပေါ်တယ်။ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကတော့အဲ့ဒီဥစ္စာကိုခန္ဓာပရိစ္ဆေသမုပ္ပါဒ်ဆိုပြီးတော့သုံးဆွဲပါတယ်အခုပြစ္ဆုတ်ပံကာလမှာပေါ်တဲ့ခန္ဓာအဲ့ဒီခန္ဓာကိုသိမှသာလျှင်ဒိဋ္ဌိပြုတ်မယ်ဒိဋ္ဌိပြုတ်မှသာလျှင်အာတိတဲ့ဝိပဿနာဖြစ်မယ်ဆိုပြီးတော့ပရိစ္ဆေသမုပ္ပါဒ်စဝိုင်းတေသနာနဲ့ရှင်းလင်းဟောကြားလေးရှိပါတယ်နှစ်အကွက်ကိုညွှန်းပါတယ်အတိတ်တော့အဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးရတယ်နှစ်အကွက်ဟာခန္ဓာ၅ပါးပါပဲအဲ့ခန္ဓာ၅ပါးမှာသင်္ခါရနဲ့ဝိညာဉ်တစ်စက်တုန်းကတော့ဟောဒီဝိညာဉ်ကပဋိသင်္ခေဝိညာဉ်ဒါပြီးခဲ့ပြီ။လောလောဆယ်ရှိနေတာတွေကမြင်တိုင်းကြားတိုင်းမှာအာယုံနဲ့ဒွါရတိုက်တိုင်းတိုက်တိုင်းမှာပေါ်နေတာကတော့ဒါပဝတ္တိဝိညာဉ်လို့ခေါ်တယ်။ဆွမ်းနာပြောခဲ့တဲ့ဟာတွေပေါ့။ဒါဆိုရင်သူနည်းနည်းပြန်ကြည့်ကြပါ။အဲ့မှာအကြောင်းအကျိုးခန္ဓာ၅ပါးအကျိုးတရား။ဘာကြောင့်ပေါ်လာလဲအပြည့်ပြည့်စုံစုံပြောလိုက်မယ်အဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝဝိသသင်္ခါရတဏှာဥပါဒံဘဝကြောင့်ခန္ဓာပေါ်လာတယ်ဒါကတော့ပရိစ္ဆေသမုပ္ပါဒ်ဒေသနာနဲ့ကြည့်ပြီးတော့ပြောလိုက်တာတစ်ခွက်ထဲမှာချင်းရနဲ့ကြည့်ရင်လည်းအပြည့်စုံပါပါတယ်ဒီနေ့ပဲပြောမယ်ဆိုသုံးခွက်တွေကအကြောင်းချင်းရနဲ့ကြည့်လိုက်ရင်လည်းတဏှာဥပါဒံဘဝဝိသသင်္ခါရလေးခွက်ကတော့ယုံနဲ့ခန္ဓာ၅ပါးပါပဲအဲ့ထဲမှာမှစိတ်ကိုရှုခိုင်းတော့မယ်စိတ်ကိုပဲကွက်ပြောတော့အခုလောလောဆယ်ပေါ်နေတဲ့စိတ်ပြစ္ဆုတ်ပင်ကာလမှာပေါ်နေတဲ့စိတ်ကလေးတွေဟာဘာကြောင့်ပေါ်နေတာလဲအာယုံနဲ့ဒွါရနဲ့တိုက်လို့မျက်စိနဲ့အစင်းနဲ့တိုက်တော့မြင်စိတ်ပေါ်နားနဲ့အသံနဲ့တိုက်ရင်ကြားစိတ်ပေါ်နှာခေါင်းနဲ့အနံ့နဲ့တိုက်တော့နံစိတ်ပေါ်အဲ့လိုတိုက်ပါမျက်စိနဲ့အစင်းနဲ့တိုက်ရင်မြင်စိတ်အဲ့ဒီထဲမှာတခါလှလှပပကောင်းကောင်းလေးတွေကိုမြင်ရတယ်ဆိုရင်အတိတ်ကကုသိုလ်ကံသင်္ခါရကုသိုလ်အကျိုးပေးတယ်
ကျွတ်သေးကောင်ပုတ်ကြီးတွေမြင်ရတယ်မကောင်းတာကြီးတွေမြင်ရတယ်ဆိုရင်တော့အကုသိုလ်ရဲ့အကျိုးပေးအနေနဲ့ဒါဖြစ်ပါလိမ့်မယ်အတိတ်အကြောင်းကလည်းမကင်းပါဘူးတော်တော်လောလောလတ်ပြစ္ဆုတ်ပံအကြောင်းကိုရှာလိုက်တဲ့အခါမှာမြင်စိတ်ဘာကြောက်ဖြစ်လဲမျက်စိနဲ့အစိမ်းနဲ့တိုက်လို့ကြားစိတ်ဘာကြောက်ဖြစ်လာလဲနားနဲ့အသံနဲ့တိုက်လို့ကြားစိတ်ကိုမူတည်ပြီးတော့မှရှင်းပြပါဒါလေးကကြားစိတ်ဆိုတာကအသံကိုတိတဲ့စိတ်ကိုယူညွှန်းပါတယ်ဒီကြားစိတ်ကငကူကရှိနေသလားကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကတော့ခင်ဗျားတို့အိမ်ကပါလာတဲ့ကြားစိတ်လားတို့တော်မေးပါတယ်သူကဗုဒ္ဓံတရဏံကိစ္ဆာမိဘုန်းကြီးအတန်ကိုကြားလားအဲ့ဒီအတန်ဒီအိမ်ကပါလာတဲ့ကြားစိတ်လားအဲ့လိုမျိုးအဲ့တော့ကြားစိတ်ကအိမ်ကပါလာတာမဟုတ်ပါဘူးငကူရဲ့အကျိုးရှိနေတာမဟုတ်ဘူးအခုမှကြားတယ်ဒါလေးနည်းနည်းရှင်းပြပါမယ်ဟုတ်ပါချောင်းဆိုးလိုက်တယ်ချောင်းဆိုးလိုက်တဲ့အခါကျတော့ချောင်းဆိုးတဲ့အတန်လေးကိုတိသွားတယ်အတန်ကိုတိသွားတာကြားစိတ်လို့ဆိုလိုတယ်ရားတာလေးကိုတိသွားတယ်အခုတော့ပါရားတယ်ရားတာလေးကိုတိသွားတယ်ဒါဆိုရင်ရားမှန်းတိတဲ့စိတ်ကာယဝိညာဉ်စိတ်အခုကအတန်ကိုတိတယ်အတန်ကိုတိတယ်ဆိုရင်ကြားစိတ်အစင်းကိုတိရင်မြင်စိတ်စိတ်ဆိုတာတိတယ်အာရမဏဝိဇာဏနာတိနေတာစိတ်ဟုတ်ပြီအတန်ကိုတိတယ်ကြားစိတ်ဒီကြားစိတ်ကငကူကရှိနေလားအိမ်ကပါလာတာလားမဟုတ်ဘူးအခုမှကြားတာအတန်လာတိုက်မှကြားတယ်ဥမာကြားတယ်အတန်တိုက်သွားတယ်ကြားတယ်ဟုတ်ပြီဒီသာဆိုရင်ဒီကြားစိတ်ကနားနဲ့အတန်နဲ့ပေါင်းတော့ကြားစိတ်ပေါ်တယ်နားဆိုတာကနရွယ်ကြီးကိုပြောတာမဟုတ်ဘူးတောတပတာရကံပစာယုတ်လေးတွေကိုပြောတာပတာရယုတ်လေးတွေရှိပါတယ်နားဆိုတာတောတပတာရကံပစာယုတ်ကိုပြောတယ်အတန်ဆိုတာကလည်းဒါအတန်ပါပဲဥပမာစကားပြောတဲ့အတန်ဆိုရင်ဒါစိတ်ကြောက်ဖြစ်လာတယ်တတော်စိတ်တော်တူစောအပြင်ကနေမိုးရွာတဲ့အတန်ပါတန်ဆိုရင်တော့ဒါဥတုကြောက်ဖြစ်လာတယ်နော်အတန်ကစိတ်ကြောက်ဖြစ်တဲ့အတန်ရှိတယ်ဥတုကြောက်ဖြစ်တဲ့အတန်ရှိတယ်အတန်နေကြားနေရဟောဒီနားကြတော့ဘာကြောက်ဖြစ်လဲအတိတ်ကကံကြောက်ဖြစ်တယ်ကံကပေးတာဒါကြောင့်မို့လို့အတန်ကြီးလာတဲ့အခါကျတော့ကံကမွဲလာတော့နားလေးလာတယ်နားထိုင်းလာတယ်ဒါလိုဖြစ်တယ်ဒါဆိုရင်နားနဲ့အတန်နဲ့တိုက်လို့ကြားစိတ်ပေါ်တဲ့အခါမှာကြားစိတ်ကိုဖြစ်စီတတ်တဲ့အကြောင်းကဘာလဲနားနဲ့အတန်အဲ့နားနဲ့အတန်မှာတစ်ချက်ကြည့်ရအောင်အတန်ကအခုတည်းမှာကြားတယ်ကြားတယ်အခုရှိသေးလားဆိုမရှိတော့ဘူးအတန်သည်မမြဲဘူးအတန်မမြဲဘူးအတန်ဟာမမြဲဘူးနောက်တော့အတန်ဟာသူ့ဟာသူ့ရောဖြစ်နိုင်ရလားအတန်ဟာသူ့ဟာသူဖြစ်နိုင်လားလို့မေးရင်မဟုတ်ဘူးအခုစကားပြောတယ်ဆိုစိတ်ကြောက်ပြောတာပြောချင်တဲ့စိတ်ပေါ်ပြီးတော့မှပြောရတယ်ဒါစိတ်တစအဲ့ပြောချင်တဲ့စိတ်မရှိတော့ဘူးဆိုအတန်လည်းပျောက်သွားတယ်ဘေးမိုးချင်းတန်နေပါလေဆိုလဲအဲ့လိုပဲဥတုစားကြောင့်ဥတုကြောင့်ပေါ်လာတယ်ဒါဆိုအတန်ကအတန်ဒီပင်လျင်သူ့ဟာသူမဖြစ်နိုင်ကြားစိတ်ကဘာကြောင့်ပေါ်လဲနားနဲ့အတန်နဲ့တိုက်လို့ပေါ်တယ်အခုလောလောဆယ်ကြားစိတ်ကိုဖြစ်စီတတ်တဲ့အကြောင်းကိုပြန်ကြည့်နေတာဘာဖြစ်လို့လဲကြားစိတ်ရဲ့အတ္တလားအနတ္တလားသိကြဝေဖန်ဖို့အတွက်ကြားစိတ်ဘာကြောင့်ဖြစ်လာလဲနားနဲ့အတန်နဲ့တိုက်လို့ဖြစ်လာဟုတ်တယ်အခုဒီမှာကြားတယ်အတန်ကိုသိသွားပြီအတန်လေးကိုသိတာကိုကြားစိတ်လို့ဆိုလိုတယ်ကြားစိတ်ဘာကြောက်ဖြစ်လာလဲနားနဲ့အတန်နဲ့တိုင်းတယ်အခုကြားစိတ်ရှိသေးလားမကြားကြားနေသေးလားမကြားတော့ဘာဖြစ်လို့လဲနားနဲ့အတန်နဲ့ပြတ်သွားတယ်နားဆိုတာကကံပစာယုတ်ကိုဆိုလိုတယ်နရွယ်ကြီးကိုပြောတာမဟုတ်ဘူးဟောဒီနားထဲမှာကံကပေးထားတဲ့သောတပတာရနစီထဲမှာသောတပတာရယုတ်လေးတွေကဘွားဘွားဖြစ်လိုက်အစ်တဲ့ကံကပေးထားတဲ့အတိုင်းဖြစ်နေတယ်ဒါကံပစာယုတ်သောတပတာရတွေကိုဆိုလိုတယ်လောလောဆယ်ထင်ရှားတာကတော့ဒီအတန်ကထင်ရှားနေတယ်ပို့ပြီးတော့နားလည်လွယ်တယ်အတန်ပျောက်သွားရင်ကြားနေတယ်အဲ့အတန်ကိုတိနေတဲ့စိတ်လည်းပျောက်သွားတယ်အတန်ပျောက်ရင်တိတဲ့စိတ်ပျောက်တယ်အတန်ဖြစ်ရင်နှလုံးသွင်းလိုက်တာဖြစ်တဲ့အတွက်ကြောင့်အတန်ကိုတိသွားတယ်ကြားစိတ်ပေါ်တယ်အတန်ပျောက်ရင်ကြားစိတ်ပျောက်တယ်ဟုတ်ပြီဒါကအာယုံမူတည်ပြီးပြောလိုက်တာဒါလေးကအတန်ဆိုတာကအာယုံပဲဓွာရတွေကကိုယ်မှာရှိပြီးသားလို့ဖြစ်နေတယ်ကံကပေးတာတော့မျက်စိနားနှာခေါင်းရှာကိုယ်စိတ်ကကိုယ်မှာဓွာရတွေကရှိပြီးသားဖြစ်တော့ဘေးအတန်တန်လာတိုက်တယ်နဲ့ကြားသွားတယ်ကြားစိတ်ပေါ်တယ်အတန်ပျောက်သွားရင်မကြားတော့ဘူးဒါအကြောင်းဖြစ်ရင်အကျိုးဖြစ်တယ်အတန်ဆိုတာဒါအာယုံဆိုတာအကြောင်းပဲအာယုံလာတိုက်တော့စိတ်ကတိသွားတယ်အစင်းလေးလာတိုက်တယ်အမြင်ကတိသွားတယ်ရားလေးလာတိုက်တယ်ခြေလေးလာကြိုက်တယ်ရားမှန်းတိသွားတယ်အာယုံလေးလေးလာတိုက်တဲ့အကြောင်းကိုစိတ်ကလေးတွေပေါ်နေတယ်ဩအာယုံဓာရကအကြောင်းစိတ်ကအကျိုးအာယုံဓာရဒီအကြောင်းစိတ်ဒီအကျိုးတစ်ခါဆက်ပြီးတော့မှကြည့်ပါဦးမယ်နားနဲ့အတန်နဲ့
အတန်ကဘာကြောင့်ဖြစ်လာလဲဆောနာဝေမန်လိုက်တယ်ဒီအာယုံအတန်လေးကအတန်ဆိုတာစကားပြောရင်စိတ်ကြောက်ဖြစ်လာမူးချင်းတဲ့ဆိုဥဒုကြောက်ဖြစ်လာဒါအတန်ကသူ့အတူမဖြစ်နိုင်ဘူးလားဟာမဟုတ်ဘယ်ဖြစ်နိုင်မလဲအတန်ကသူ့အတူမဖြစ်နိုင်ဘူးအတန်ဒီသူ့အတူမဖြစ်နိုင်တဲ့တရားတွေမှာပါအတန်ဝေမန်လိုက်ပြီအတန်ဒီသူ့အတူမဖြစ်နိုင်ဘူးသူ့ကိုဖြစ်စေတဲ့အကြောင်းရှိတယ်အကြောင်းကစိတ်ကြောက်ဖြစ်တဲ့အတန်ရှိတယ်ဥဒုကြောက်ဖြစ်တဲ့အတန်ရှိတယ်အဲ့ဒီစိတ်တွေဥရုတွေပျောက်သွားရင်အတန်လည်းပျောက်သွားတယ်ဒါဆိုအတန်အတီပင်လည်းမမြဲပါဘူးအာယုံဘက်ချမ်းဝေပန်လိုက်တာအတန်ကအနှိမ့်စအဖြစ်နေတယ်မမြဲဘူးအတန်အတီပင်လည်းဖြစ်ပြီးပြတ်သွားတဲ့အကြောင်းမလို့ဆင်းရဲတဲ့ဒုက္ခဘာမှသုံးစားလို့မရဘူးဘာမှခိုင်းစားလို့မရဘူးဆက်ဆုပ်စရာအသုံးမကျဘူးသုံးချလို့မရဘူးအော်နှလုံးနာစရာကြီးတော့ဖြစ်လိုက်ပြတ်လိုက်ဖြစ်လိုက်ဖြစ်လိုက်ဖြစ်ဟုတ်ပြီကိုယ်ပိုင်ကိုယ်ဆိုင်မရှိတဲ့အတွက်အဆိုးမရတဲ့အကြောင်းမလို့အနတ္တငါမှမဟုတ်တာအတ္တမှမဟုတ်တာသူ့အတူတော့မဖြစ်နိုင်ဘူးစိတ်တွေဥရုတွေကဖန်တီးလိုက်လို့အတန်လေးကပေါ်လာတယ်ဒါအတန်လေးကိုဝေဖန်လိုက်တာအတန်လေးကိုဝေဖန်လိုက်တော့အတန်ဒီပင်လေးအနိစ္စဒုက္ခအနတ္တအချင်းရနဲ့ဖြစ်တယ်ဟုတ်ပြီကမ္မစရုပ်ဖြစ်တဲ့နာရောနာကလည်းကံကနေပေးထားတာသူ့အတူဖြစ်တာမှမဟုတ်တာကံကြောင့်ဖြစ်လာကံကြောင့်ဖြစ်လာဆိုနာရောသူ့အတူဖြစ်နိုင်လားဆိုသူ့အတူဖြစ်နိုင်တဲ့တတ္တိမရှိဘူးဒါဆိုနာလည်းပဲကမ္မစရုပ်လေးရလည်းသူလည်းပဲအနိစ္စဒုက္ခအနတ္တပဲအတ္တတတ္တိတွေမရှိဘူးသူ့အတူဖြစ်နိုင်တဲ့တတိတွေမရှိဘူး။နာကလည်းအနိစ္စဒုက္ခအနတ္တ။ကံကလည်းဒီသူ့ကိုဖြစ်စေလိုက်တဲ့အတန်နဲ့နာနဲ့ကိုဖြစ်စေလိုက်တဲ့အကြောင်းတရားတွေကလည်းမမြဲတဲ့အကြောင်းတရားတွေဖြစ်။အဲ့ဆက်ပြီးကြည့်ကြအောင်လို့ဒါဆိုရင်နာကလည်းအနိစ္စဒုက္ခအနတ္တ။အတန်ကလည်းအနိစ္စဒုက္ခအနတ္တ။သူတို့နှစ်ယောက်ပေါင်းပြီးတော့မှဖြစ်လာတဲ့ကြားစိတ်လေးကိုကြားမှာမြတ်မြဲတယ်လို့ဆွဲလို့တော်ပါမလား။ပဲတော်မလဲအတန်လေးကိုယ်တိုင်ကပြက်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 သွားတယ်အကြောင်းဖြစ်တဲ့ကြားစိတ်ကိုဖြစ်တဲ့ဖြစ်စေနိုင်တဲ့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကတော့ဒါအနိစ္စမွေးတဲ့အတွက်ကြောင့်မို့အနိစ္စဒီလိုတော့ပြောပါတယ်အနတ္တအမေကြီးကမွေးလို့အနတ္တသားလေးတချို့အခေထဲမှာအဲ့လိုတော့ပါလာပါတယ်ဆိုတာအကြောင်းအနိစ္စမို့အကျိုးကအနိစ္စအကြောင်းကဒုက္ခမို့အကျိုးကဒုက္ခအကြောင်းကအနတ္တမို့အကျိုးကအနတ္တသူအကြောင်းကပြန်ပြီးတော့ကြည့်လိုက်တဲ့အခါကျတော့အကြောင်းဒီပင်လေးရဲ့ပုဂ္ဂိုလ်တ attva လည်းမဟုတ်ဘူးသူ့အတူဖြစ်နိုင်တဲ့တတ္တိလည်းမရှိဘူး။နားနဲ့အတန်နဲ့တိုက်လို့ကြားစိတ်ပေါ်တာကိုနည်းနည်းလေးဝေဖန်ကြည့်တာပေါ့။ဒါဆိုဒီကြားစိတ်ကြီးကြမှာခိုင်နေမြဲတယ်လို့ယူလို့တော်ပါမလားဆိုမတော်ဘူး။အထုနေရာတွေမှာတော့ဥပမာပေးထားတာလေးတွေရှိပါတယ်။စီမီကွက်တွေပိုင်းနဲ့လည်းဥပမာပေးပါတယ်။အဲ့ဒါမှမီးတောက်လေးတောက်နေတဲ့ရှေးတုန်းကလက်စင်မီးမရှိတော့ဒါမီးတောက်ထွန်းတာပေါ့လေ။စီမီးခွက်ကလေးရှိတယ်။ဒါမှစီထည့်ထားတယ်အမီးစာလေးရှိတယ်အဲ့မှာမီးညှိလိုက်တဲ့အခါအဲ့မီးစာလေးမှာမီးကတောက်မီးတောက်တဲ့အခါကျမြေခွက်ဆိုတာကလည်းကွက်တက်တယ်စီဆိုတာကလည်းကုန်တက်တယ်မီးစာဆိုတာကလည်းကုန်ခန့်တက်တယ်အဲ့ကုန်ခန့်တက်တဲ့ဟာတွေသုံးခုပေါင်းပြီးဖြစ်လာတဲ့မီးတောက်လေးကြမှာခိုင်ပါစေမြဲပါစေလို့ပြောလို့ရပါမလားမရဘူးဘာဖြစ်လို့လဲဆိုမမြဲတဲ့တရားတွေကိုမီးနေရလို့အခုလက်ဒီမှာကြားစိတ်ကလေးဟာမမြဲတဲ့တရားတွေကိုမီးနေရတယ်နားနဲ့အတန်နဲ့ကိုမီးပြီးတော့မှကြားစိတ်ကဖြစ်လာပါတယ်နာနဲ့အတန်နဲ့ကိုမိနေတယ်ဒါကအကြောင်းတရားနာနဲ့တန်နဲ့တိုက်တော့အသိအတန်လေးကိုတိသွားတယ်တိသွားတာလေးကိုကြားစိတ်လို့ပြောပါတယ်ဒါအတန်တိတဲ့စိတ်သောတာဝိညာဉ်စိတ်ဒီအကြောင်းမှာအတန်ကလည်းမမြဲဘူးအတန်လေးတွေကလည်းပျောက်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 သွားတယ်တေချာနာတော်ကြီးအတန်ကစကားဆိုတခွန်းပြီးတခွန်းပြောတာဒီတခွန်းပြောပြီးမှနောက်တခွန်းကထပ်လာတော့အတန်ကပျောက်သွားဒါဆိုဒီကြားစိတ်ကလေးတွေဟာအတန်ပြောက်ရင်အကြောင်းကမမြဲနေဘူးအကြောင်းကပြတ်တယ်အကြောင်းပြတ်သွားတာဖြစ်တဲ့အကြောင်းမို့သူ့ကိုကြားစိတ်ကိုဖြစ်စေတတ်တဲ့ကြားစိတ်ကိုမွေးဖွားပေးလိုက်တဲ့မွေးဖွားရတာတင်စားပြီးပြောတာပေါ့နော်ကြားစိတ်ကိုဖြစ်စေတတ်တဲ့အကြောင်းကမမြဲတဲ့အကြောင်းကြားစိတ်ဒီပင်လည်းကြားစိတ်ဒီလည်းပဲမမြဲပါဘူးဘာဖြစ်လို့မမြဲလဲလို့မေးရင်အကြောင်းမမြဲလို့ပါအကြောင်းမမြဲလို့အကျိုးကမမြဲဘူးအကြောင်းကနာလည်းငါမဟုတ်ဘူးအတန်ကလည်းငါမဟုတ်ဘူးသူတို့ကိုသူတို့လည်းသူတို့ဟာသူတို့လည်းမဖြစ်နိုင်ဘူးနာသည်ကံကြောက်ဖြစ်တဲ့အတန်သည်စကားပြောနေစိတ်ကြောက်ဖြစ်တဲ့မူချင်းတန်ပါတန်တွေကဥဒုကြောက်ဖြစ်တဲ့အဲ့တော့အတန်ကလည်းသူများလှုပ်လို့ဖြစ်လာတဲ့နာကလည်းသူများလှုပ်လို့ဖြစ်လာတဲ့သူ့ဟာသူမဖြစ်နိုင်သူ့ဟာသူမဖြစ်နိုင်တဲ့ကောင်နှစ်ကောင်ကလည်းနှိမ့်နှိုင်းထားတာမဟုတ်ဘူးတိုက်ဆိုင်သွားတယ်အတန်ကအဲမင်းနဲ့ငါနဲ့ဒီနာကြိုက်ဆုံကြရအောင်အဲ့လိုပြောထားတာလည်းမဟုတ်ဘူးကိုမတိုက်ဆိုင်ပြီးမှဘက်ကနေဆုံသွားတယ်ဆုံသွားတဲ့ခိုက်တန်ကလေးမှာဒါပရိသတ်သမုတ်ပတ်ထဲမှာတော့တိန်တန်တင်တိတိဖတ်တော့ဗောနော်ဒီမှာအာကြားစိတ်နဲ့ဒီသုံးခုပေါင်းတော့ဖတ်တာလို့ခေါ်တယ်ဟ
โอ้ตัวนั้นคือเรื่องมาเราถ้าอย่างปฏิเสธวิญญาณเนี่ยที่นั่นคือสวยวิโรมาวิญญาณเนี่ยดีสิ่งเลยอ่ะพี่ล่ะเลยอาจารย์มันเยอะหรืออาจารย์มันเยอะดูแล้วมั้ยสิ่งเรื่องมาวิบันสิ่งมาเลยปัญชาสิ่งมาถ้าจะมาดูอาจารย์มันจูบวิโรเสียจูบเช่นพี่อะไรเนี่ยพี่ล่ะช่วยหน่อยดีสิ่งเลยเว้ยช่วยสิ่งเลยช่วยได้ก็จะเราตัวสิ่งเลยบอกเลยน้าก็จีไล่เลยไม่ใช่หูเราตีไล่เลยไม่ใช่แม่เราตีไล่ยังมาเว้ยตีสิ่งเลยเปลี่ยนจีเลยน้าก็จีเลยตีสิ่งเลยเลยเจ้าตัวไม่ใช่หรอเราไล่เนี่ยยังมาแต่ถ้าเราปล่อยลิซ่าสิ่งที่บางทีเราไม่เห็นอะไรไม่ได้หูเราปล่อยไม่หูตัวพิเศษเลยเจ้าเนี่ยอะไรไม่มีหูเจ้าว่าอันนี้สามหูจู่ว่าอันนี้สามเจ้าว่าทุกข์ามหูจู่ว่าเลยทุกข์เจ้าคนไหนอันนั้นดามหูจู่ว่าเลยอันนั้นดาตัวตัวอะไรไหมถ้าส่วนนี้ถ้าก็จ้าสิ่งกูมุดเจวิโรมาช่วยอะไรเช่นเช่นปะจะเนี่ยสิ่งที่เราที่ปุ่งจะได้มาอันนั้นเลยยากตัวเองดันนั้นสินั่นสิบ้าเจ้าพี่ลาเลยอันนั้นยากลูกนักเข้าเนี่ยอันนั้นเนี่ยได้ลูกตัวอะไรก็มาชี้นี่แหละอายุเรียกอดีตการจีไรมาด้วยเทียนชาลาอายุเรียกเทียนชาลาเลยอันนั้นได้เงียบตัวเลยอันนั้นได้จ่าตัวเลยอันนั้นได้ไอ้นั่นเลี้ยวนู่นไรด่านั่นไรด่านั่นเลี้ยวตีตัวเลยอันนั้นเลี้ยวตีเราเนี่ยใจลูกคอเลยชาวมาอาญาตาเลี้ยดเนี่ยชูเลี้ยเชนเลี้ยสัตว์เลี้ยไอ้ลูกตีตัวเลยอาญาตาเลี้ยวตีเราสาธิตลูกสูรุวาเลยขณะกูบอกว่ากูบอกว่าเอเร่ปูเร่สุกเนี่ยพี่ตัวเลยแต่ยาทายเงาเร่นาเร่ไอ้ลูกตีเนี่ยอะไรอ่ะกูเนี่ยดูที่สิ่งอะไรเนี่ยพอระบายมันเนี่ยลัดได้เรื่องจอมลูกชายเนี่ยสิน้าเจนเนี่ยสิก้าวเนี่ยสิถ้าก็รอมุกชาร์ลชายเนี่ยประมาณลูกลูกชงน่าเรื่องจอมที่ได้ไปเลยถ้าว่าถ้าที่ที่สิบอ่ะยานาก้าวสิลูกเล็กขวบอะไรยานาตัวตะคุจินสิส่วนชายเนี่ยสิน้าเนี่ยสิก้าวเนี่ยสิทีนี้กูก็รอถ้าช่วงที่กูไต่ลุ่นเนี่ยพอระบายถ้าตัวมันสิเย่น้าเย่นักข่าวเย่ชายเย่กูเย่ทีนี้กูก็ประมาณเชี่ยงกูที่ยูดียาว่าအစင်းတဲ့အနအရသာတွေ့ထိစရာဒီငါးခုကလည်းရုပ်တရားပါရုပ်တရားနှစ်ခုပေါင်းပြီးတော့မှထူးထူးဆန်းဆန်းဒီမြေစိတ်မျက်စိနဲ့အစင်းနဲ့တိုက်တော့မြေစိတ်ပေါ်တယ်မျက်စိထဲမှာလည်းမြေစိတ်ကြီးကကျိုးမရှိနေဘူးအစင်းနဲ့အတူတူပါလာတာလည်းမဟုတ်ဘူးတနေ့တို့ခုစုံလိုက်ရင်တော့မြေစိတ်ကလေးကပေါ်သွားတယ်အမှန်ထူးဆန်းပါတယ်မိကျစ်ဆန်နှစ်ခုချက်လိုက်တယ်လို့ပါပဲဒီဘက်ကအရှိတုံးကဆိုရင်မိကျစ်ကချက်ရတယ်ဘူးလေးနဲ့ဘူးရဲ့ဘေးမှာရဟန်းတုတ်ထားတယ်ဒီကမိကျစ်ဆန်ထိတ်မှာလည်းရဟန်းတုတ်ထားတယ်တနေ့တို့ခုပွတ်တက်လိုက်တယ်ဆိုရင်မီးပေါက်မီးတောက်လေးထွက်လာမိကျစ်ဆန်ထဲမှာလည်းမီးရမရှိနေဘူးဒီကရန်ထဲမှာလည်းမိရမရှိနေဘူးတော်တော်တို့နှစ်ခုပွက်ရင်တော့မိတော့ထွက်လာတယ်လို့ပဲဒီမှာလည်းမျက်စိနဲ့အစင်းနဲ့တိုက်ရင်တော့အဲ့အစင်းလေးကိုတိတဲ့မျက်စိပေါ်တယ်နားနဲ့အတန်နဲ့တိုက်ရင်တော့ကြားစိတ်ပေါ်ဒါကတော့အဝိပဿနာရှုဖို့အတွက်ရှုလို့ရလောက်တဲ့အနေထားနဲ့စိတ်ကိုပေါင်းပြောတာပါတကယ်တမ်းစိတ်ရဲ့ဖြစ်ပုံနဲ့ကြည့်မယ်ဆိုရင်တော့စိတ်ကအစင်အတန်နဲ့ဖြစ်ပါတယ်ဒီလိုအတွဲလိုက်ကြီးဖြစ်သွားပါတယ်အတန်တန်ကြားတယ်ဆိုတာအဲ့လိုစိတ်အတွဲလိုက်ကြီးတွေဖြစ်သွားပါတယ်တကယ်တကယ်လက်တွေ့ဘဝမှာဆိုရင်တော့အတန်တန်ကြားတဲ့ကျွတ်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 ဆိုတာနဲ့ခံမှုကိုရောက်သွားပြီဒါဟာအိမ်မြောင်ပဲလို့လည်းသိသွားပြီအဲ့လိုမျိုးနံပါတ်တွေနဲ့တက်ပြီးတော့သိပြီဆိုရင်တော့စိတ်တွေကအတွဲလိုက်ကြီးငါတွဲလောက်ဖြစ်သွားပါပြီမြင်တာနဲ့တပြိုင်တည်းပထမဒါမျက်စိနဲ့အစိမ်းနဲ့တိုက်တယ်ဆိုရင်တော့မြင်တာမြင်တာနဲ့ဒါဘသူပဲလို့သိနေရင်ဒါငါအတွဲလိုက်ကြီးတွေဖြစ်သွားပါပြီစိတ်ကအရင်မြန်ပါတယ်ဒီမှာတော့ဝိပဿနာရှုဖို့အတွက်အလွယ်နဲ့ပေါင်းပြောလိုက်ရင်တော့မျက်စိနဲ့အစိမ်းနဲ့တိုက်ရင်မြင်စိတ်နားနဲ့အသံနဲ့တိုက်ရင်ကြားစိတ်နှာခေါင်းနဲ့အနံ့နဲ့တိုက်ရင်နံစိတ်ရှာနဲ့ရတာနဲ့တိုက်ရင်စားစိတ်ကိုယ်နဲ့တွေ့တိစရာနဲ့တိုက်ရင်ရားစိတ်နားစိတ်ကောင်းစိတ်ဝမ်းထဲမှာဘဝင်စိတ်နဲ့ကြံတွေးစရာအာယုံလေးတွေလင်လာလာတိုက်ရင်တွေးတော့ကြံစည်စိတ်တရားထိုင်တဲ့အချိန်မှာဆိုရင်တော့ဒီတွေးတော့ကြံစည်စိတ်တွေကခဏခဏဝင်ပါလိမ့်မယ်ဘယ်နှနာရှိဘူးလဲမသိဘူးငါလုတာမှားလားမသိဘူးညောင်းလာတဲ့ခါကျရင်ပြင်လိုက်ရင်ကောင်းမလားမသိဘူးဝင်နေထွက်လဲပြန်လုရင်ကောင်းမလားမသိဘူးဆိုတော့တွေးတဲ့စိတ်တွေကအများအားမဝင်နေပါလိမ့်မယ်အဲ့တော့ဒီစိတ်တွေကိုအကြောင်းတွေကိုပြလိုက်တဲ့အခါကျမှဩဒီစိတ်ဟာအလိုလိုဖြစ်တာမဟုတ်ဘူးအကြောင်းကြောင့်ဖြစ်နေတာပဲတစ္ဆာတည်းဖြစ်နေတာလည်းမဟုတ်ဘူးဇတ္တကြီးဖြစ်နေတယ်ဒီစိတ်ကငါလည်းမဟုတ်ဘူးငါတို့ယူရင်တက္ကရာဒိဋ္ဌိငါမဟုတ်ဘူးလို့သိရင်ဒါစိတ်ပဲလို့သိရင်ဒိဋ္ဌိကပြုတ်နေပါပြီအဲ့ဒီမှာဒါကဒီစိတ်ကလေးတွေပျောက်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 သွားတာကိုသိရင်ခိုင်မြဲတယ်ဆိုတော့အယူအဆွဲလည်းပြုတ်ပါတယ်အကြောင်းကျိုးတွေဆက်နေတာကိုသိလာရင်ဩပျက်ဆဲတယ်ဆိုတော့အုပ်စိတာလည်းပြုတ်ပါတယ်ဒါကြောင့်ဒီဥစ္စာဒီလိုသိလာရင်ဒိဋ္ဌိတွေပြုတ်လာတယ်ဒိဋ္ဌိပြုတ်ပြီးမှအာထုတ်တော့เนาะဒါကတော့ဒီမှာအကြောင်းအကျိုးသိတဲ့ဉာဏ်ဆိုပစ္စယပရိက္ခဉာဏ်ရလာတာပေါ့အဲ့ဉာဏ်တွေရတယ်ဆိုရင်အဲ့ဉာဏ်တွေရပြီးတော့မှအာထုတ်ရင်ဝိပဿနာသည်ဒိဋ္ဌိနဲ့အတိနဲ့ဒိဋ္ဌိပြုတ်ပြီးအာထုတ်တာဖြစ်တဲ့အတွက်ဒိဋ္ဌိပြုတ်ပြီးအာထုတ်ရင်အာကြီးတဲ့ဝိပဿနာဖြစ်လာပါအဲ့အာကြီးတဲ့ဝိပဿနာကမှ
စိတ်ကလေးတွေကြီးလိုက်တဲ့အခါကျတော့မှာဇာတိကအယုံတို့တိတိနေတာလေးကစိတ်ကလေးပဲမမြဲဘူးပဲဖြစ်လိုက်ဖြစ်လိုက်လေးပဲတိတိကြားလာတဲ့အခါကျတော့အော်ဖြစ်ဖြစ်ကြီးပဲရှိတာပဲဆိုဒုက္ခကိုပိုင်းချလိုက်တဲ့စိတ်တွေပေါ်လာလေဉာဏ်တွေပေါ်လာပါမယ်ဒုက္ခကိုပိုင်းချတယ်ဆိုတော့ဒါဒုက္ခသစ္စာကိုသိလာပါဒုက္ခသစ္စာကိုသိလိုက်မလို့ခြင်းတော့ဘူးဒီအာယုန်ထဲမှာရှိတဲ့ဖြစ်လိုက်ပြလိုက်ကိုမလို့ခြင်းဘူးဆိုတော့တမှုရိယသေပါတယ်တမှုရိယနဲ့ဒုက္ခနဲ့ချုပ်သွားပြီဆိုတော့နှစ်ခုပြိုင်ချုပ်သွားတဲ့အခါမှာအာယုန်ကအစာရောဂီပေါ်လာတာနိဗ္ဗာန်ကအစာရောဂီပေါ်လာမယ်အဲ့ဒါဆိုရင်တော့အဲ့ဒါမဉ္ဇဉ်ဖြစ်သွားပါမယ်အဲ့ဒါဆိုဝိညာဉ်ထဲမှာရှိနေတဲ့ဒိဋ္ဌိကအပြီးပိုင်သေးပြီးတော့သောတာပန်အဖြစ်ကိုရောက်ပါလိမ့်မယ်အဲ့လိုမျိုးဆက်သွားရမှာဖြစ်တယ်နောက်တစ်ချိန်ကျမှပဲဒီခန္ဓာပရိစ္ဆေသမုပ္ပါဒ်ပိုင်ဆိုင်ရာကိုအယုံဒွါရတိုက်ဖြစ်ပုံဆက်ပြီးဝေဖန်ပေးပါအောင်မယ်ဒီနေ့တော့တလောက်ပါပဲအားလုံးသောတက္ကရာမအပေါင်းယောဂီအပေါင်းတို့သည်ကိုယ်စိတ်နှဖျားအကျမ်းပါချမ်းသာပေးရန်ခင်ကွာကြပါစေနှလုံးစိတ်ဝင်ငြိမ်းအေးကြပါစေတရားထုတရားမြတ်များလင်းမြန်စွာရရှိကြ၍သူတစ်ပါးသားတရားထုရအောင်သာသနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ